ဒီကားရဲ့ဒီဇက်လန်းတွဲမှာကညီမကဒီရိုးရိုးအေးအေးကောင်းမလေးပေါ့နော်အဲဘယ်လိုပြောမလဲအချစ်ကားဆိုတော့ပေါ့နော်အချစ်ဒရာမာကားလေးဆိုတော့အဒီကားလေးဒီစီးရီးတွဲကိုကြည့်ရင်ပရိသတ်တွေစိတ်နှင်းသက်လိမ့်မယ်လို့ညီမထင်ပါတယ်ဟုတ်စစ်တပ်မှာတော့ညီမတို့ကတော့မပါဘူးပေါ့နော်စစ်တပ်ထဲမှာတော့မပါဘူးဒါပေမဲ့ဒီလိုမျိုးပြိတ္တကကရတမျိုးစုံကြည့်ရမှာပေါ့နော်အချစ်ဒရာမာစစ်တက်တာကြိုက်တဲ့ပြိတ္တတွေလည်းရှိရလေဒီလိုမျိုးစကားလေးကြည့်ချင်တယ်ဆိုတော့အဲ့လိုမျိုးရတမျိုးစုံပေးမယ်ဟိုစီးရီးတွဲလေးလို့ညီမထင်ပါတယ်ဟောညီကိုတိုင်းညီကတော့ဟိုညီမတို့ကိုငကိုရဲကလည်းအတိုင်အနေနဲ့လည်းစုံမှုရဒရိုက်တာအနေနဲ့လည်းစုံမှုထားပေးတာဖြစ်တော့တကယ်ကိုကိုဆရာလို့ကိုအကိုတယောက်လို့ဖြစ်နေတဲ့အတွက်ကြောင့်မလို့ညညနေနေတတိုင်မင်မင်းနဲ့တော့သူလူငယ်လဲလူငယ်ဆိုတော့လေအကုန်လုံးကတော့ညညနေနေနဲ့တင်းကျပ်တာမျိုးတော့မရှိပါတော့ညညနေပြီးတော့အလုပ်တွေတော့အတူတူလုပ်သွားမှာပေါ့ပထမဆုံးစီးရီးတွေပါရှိအဓိကတော့ဗီဒီယိုဈေးကွက်ပြက်လာတဲ့အပေါ်မှာဒီအွန်လိုင်းကနေပြီးတော့ဒီပရိသတ်တွေအတွက်ကိုဒီတစ်ဖက်တစ်လမ်းနေစီးရီးလေးနဲ့ပြန်ပြီးတော့ဟိုကြည့်ပြတ်တခွင့်ရတဲ့အတွက်ကိုဒါပရိသတ်တွေနဲ့ပြန်ပြီးထိတွေ့ရတာပေါ့နော်အဲ့တော့ကြောင့်မို့လို့လဲညီမတို့ဒီ series တွေရိုက်ရတာလဲဟာဒါပျော်ပါတယ်ဟုတ်ချိန်ပေးရတာချင်းကတော့မတူဘူးပေါ့နော်ရွှေရှင်ကားဆိုရွှေရှင်ကားအတွက်တစ်လဆိုတစ်လရက်20ဆိုရက်20ဒီ series တော့အပိုင်းတွေကလည်းများတယ်အပိုင်းတွေကမှဆင်းနေရလဲရှိသေးတယ်အဲ့တော့ကြောင့်မို့လို့အချိန်ကရွှေရှင်ကားကြီးထက်ကိုပို့ပြီးတော့လဲပေးရတယ်ပြီးတော့ပြင်ဆင်မှုအားကလည်းအရင်လဲများတယ်ဒီဆင်းပိုင်းအပိုင်း20ဆိုအပိုင်း20မှာပါဝင်တဲ့စင်းပေါင်းများစွာတော့ကိုတရားစင်းတိုင်းစင်းတိုင်းတော့ဝတ်စားစီစဉ်ရတယ်စဉ်းစားရတယ်အဲ့လိုမျိုးလေးတွေဆိုဟိုမတူညီဘူးဒါပေမဲ့တရုတ်ဆောင်ပိုင်းကတော့ဟိုစူးစမ်းထုတ်မှုကတော့ဒါအတူတူပါပဲဟုတ်အဲ့ဒါကတော့ဒါမတ်ထက်ကလည်းသူ make up look change နေရပေါ့နော်သူ make up ပုံစံမျိုးပုံစံလေးတွေသူ change ပြီးတော့ဒီ trend ပြောင်းပြီးတော့လိမ့်နေတယ်အချိန်မှာဟိုညီမနဲ့ကလည်းမတ်ထက်ကတကယ်ဒီပြိုင်ပွဲမပြိုင်ခင်တည်းကသူစီမညီမ make up tutorial တွေ make up လိမ့်မုံလိမ့်နေရတာဟိုသူကိုယ်တိုင်ကလည်းသင်ပေးတယ်ညီမကိုလည်းအများကြီးဒီနေ့ထိသူကိုယ်တိုင်လိမ့်ပေးတယ်ဆိုတော့ဒါအမလိုလည်းဖြစ်တယ်ဆရာလိုလည်းဖြစ်တယ်ဆိုတော့သူ trend ပြောင်းချင်တယ်ဆိုတော့ညီမကတော့ဘယ် make up ဆရာနဲ့မဆိုသူလိုချင်လိမ့်ချင်တဲ့ပုံစံမျိုးပေးလိမ့်တယ်အဲ့ဒီမျိုးဆိုတော့ဟောသူညီမကပုံစံတစ်မျိုးလေးပြောင်းပြီးတော့မတူအောင်လို့ပေါ့နော်မြင်နေကြပုံစံမဟုတ်ဘဲနဲ့ပြောင်းပြီးတော့လိမ့်ပေးလိုက်တာပေါ့နော်ဟုတ်ဟုတ်တော့ကြည့်မှာပေါ့မနေ့ပြန်ကြလို့ရှိရင်ညီမတို့ဒီဟိုကိုနုပညာမောင်တို့မာရီစုပြီးကြည့်ကြမှာပေါ့နော်အဲဒါကညီမတို့ဟိုဒီ pressure ကလည်းသွားခြင်းနဲ့ဒါပေမဲ့ညီမကြောင်မသွားဖြစ်ဘူးဘလို့ပဲဖြစ်ဟိုကိုမင်းတွေးရသူ့ရဲ့ရုပ်ရှင်ကားတိုင်းသူ့ရဲ့ဗီဒီယိုကားတိုင်းကိုသူကအမြဲတမ်းအားဆိုင်တယ်သူ့ရဲ့အလုံးမှန်တမျိုးသူအရန်အားထိုက်ပြီးတော့သူဘလို့ပြောမလဲအရန်တက်ကြွရသူတရားပေါ့နော်ဒီကားယုံတင်တဲ့ချိန်မှာသူသာရှိရင်သူအရန်ကိုသူ့ရဲ့ပရိသတ်တွေလောက်များရဲ့ဆိုတော့သူမြင်ရင်သူအရန်ပျော်မှာအရန်လဲဝမ်းသာမှာသူစူးစမ်းထားတာအရာထင်နေဆိုတော့သူတင့်အရန်ဝမ်းသာမှာပေါ့နော်အဲ့ဒါကြောင့်မို့လို့ကိုမင်းသွေးကိုဒီကကြည်နေနေတော့ညီမကတော့ဟိုအကုန်လုံးလဲဒီ pressure မှာကြည်ပြီးကြပြီလို့ညီမထင်တယ်အာကိုမင်းသွေးရဲ့ IT နေလဲချို့အရန်သဘောကျလို့ဇက်ပိုးအစုတော်မှာမှန်းကြရဲ့ဆိုတော့ညီမကတော့အားလုံးမှန်းတဲ့အတိုင်းပဲကိုမင်းတွေအတွက်ကဟိုရရှိချင်တယ်ဗောနော်ဘလိုပဲဖြစ်ပရိသတ်တွေပေးတဲ့အကယ်ဒမီကတော့သူရသွားပြီဗောအရန်ကုန်ပြီပါတယ်သူကညီမတို့နဲ့မောင်နှမကြီးလိုပဲအဲ့လိုမျိုးစားရတောက်ရညီမအောင်ဆိုလဲအဲ့လိုမျိုးအမြဲတမ်းနောက်တယ်အဟိုအဲ့လိုမျိုးဆိုတော့လေအမှန်တမ်းပြောရမယ်ဆိုရင်အဲဒီလိုအเจ้าနေမင်းမေးမှသာကိုမင်းတွေဟိုဆုံးသွားတယ်ဆိုတော့အတိအားရှိတာဗောနော်ပုံမှန်ဆိုရင်ဒီတိုင်းပဲသူလည်းသူ့အမှုပညာလုံးလုံးတယ်ကိုလည်းကိုယ့်အမှုပညာလုံးလုံးနေတယ်လို့ပဲမတွေ့ဖြစ်သေးဘူးပဲစိတ်ထဲမှာထင်နေတော့မယ်ဗောနော်အဲ့လိုမျိုးပြောမလဲအဆုံးသွားရဆိုတော့အတိအားကြတော့နည်းနည်းလေးတော့ဟိုစိတ်မကောင်းဖြစ်စရာဗောနော်သူ့ရဲ့ဟိုတက်ကွင်းလည်းရှိသေးတယ်အဲ့လိုမျိုးဆိုတော့ပြိတ္တတွေလည်းဒီတက်ကွင်းယုံတင်တဲ့အခါမှာလည်းအပိကြပါအောင်ဝန်းရံကြပါအောင်လို့ကိုမင်းတို့ရဲ့ဒီသူအရန်ကိုအားဆိုင်ထားတဲ့ကားလေးဗောနော်ပြီးတော့သူ့ရဲ့ထိုးစစ်ဒီ MTV တွေအများကြီးကြံမှသေးရသူလောက်ထားတဲ့အလုပ်တွေအများကြီးကြံသေးရတပြည့်ပြည့်ချင်းတော့သူထွက်လာလို့ရှိရင်လည်းအားပေးပါသူ့ကိုဟိုချစ်တဲ့စိတ်နဲ့သူ့ကိုတည်ရတဲ့စိတ်နဲ့သူ့ကိုအောက်မေ့တဲ့စိတ်နဲ့အားပေးပေးချပါလို့